အားလုံးမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဘက်မှာကျွန်တော်ဘာအကြောင်းပြောရမလဲဆိုလို့ရှိရင်ကျွန်တော် test ပေါ့နော် test နဲ့ပတ်သက်တဲ့ CSS အကြောင်းကိုကျွန်တော်ပြပြပါမှာနော်အဲ့တော့အသုံးများတဲ့ test နဲ့ပတ်သက်တဲ့ CSS test format နဲ့ပတ်သက်တဲ့ CSS တွေအကြောင်းကိုကျွန်တော်ဒီဘက်မှာကျွန်တော်ပြပြပါမယ်အဲ့တော့ကျွန်တော်ဗီဒီယိုစလိုက်မယ်ကျွန်တော်ပုံမှန်တိုင်းပဲကျွန်တော်ဒီမှာ test ဆိုပြီးတော့ကျွန်တော် test.html ဆိုပြီးတော့ကျွန်တော်စောင့်လိုက်မယ်အဲ့တော့ CSS မှာလည်းကျွန်တော်ဒီတိုင်းပဲ test.css ဆိုပြီးတော့ကျွန်တော်စောင့်လိုက်မယ်ကျွန်တော်ဒီကောင်ကိုကျန်တာတွေအကုန်လုံးကျွန်တော်ပိတ်ပင်မယ်โอเคအဲ့မှာကျွန်တော် HTML file ကိုထားမယ်ကျွန်တော်ဒီမှာ test ဆိုပြီးတော့ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ p ဆိုပြီးကျွန်တော် Lorem Ipsum ကုတ်လေးကိုကျွန်တော်လာထားလိုက်ဟုတ်ပြီနော်အဲ့တော့ Lorem Ipsum ကုတ်ထားပြီးလို့ရှိရင်ကျွန်တော်ဒီမှာ link ပေါ့နော် link တစ်ခါတည်းချိန်မယ် link CSS ဘယ်လိုချိန်မလဲဆို CSS တဲကကျွန်တော်က test.css ကိုတစ်ခါတည်းချိန်မယ်ဒီ test.css တဲကိုလာမယ်အဲ့မှာကျွန်တော်ကလောလောဆယ် p နဲ့ပဲကျွန်တော်ပြတာโอเคကျွန်တော်ဒီကောင်ကိုကျွန်တော် run ကြည့်မယ်အဲ့တော့ test.html အဲ့တော့ဒီမှာကျွန်တော်ဒီကောင်ကိုကျွန်တော်ပိတ်လိုက်မယ်ဒီမှာ test.html โอเคဒါဒီကျွန်တော်ရေးထားတဲ့စာသားပေါ့နော်โอเคတစ်ပိုက်ထဲကျတော့အဆင်မပြေဘူးကျွန်တော်နည်းနည်း copy paste လုပ်လိုက်မယ်โอเคဟိုတော့လောက်ဆိုအဆင်ပြေပြီအဲ့ဒီမှာကျွန်တော်တို့ပထမအောင်ဆုံးပြောချင်တဲ့အရာဒီtest color ပေါ့နော် color ရင်ချင်းပြမယ်အဲ့တော့ကျွန်တော် color ချင်းမယ်ဆိုကျွန်တော်ရှေ့မှာပြောခဲ့ပြီလား test color ဒီကျွန်တော်ကသူ့ရဲ့ property name ကြီးကျွန်တော် color test color မဟုတ်ဘူး color ပဲ color ရေးလိုက်လို့ရှိရင်ကျွန်တော်အဲ့မှာထားပါတော့ blue ဆိုလို့ရှိရင်ကျွန်တော်ဒီမှာပြောင်းအောင်ဟုတ်ပြီနော်color code ကတော့ကျွန်တော်ရှေ့မှာသင်ပြီးတဲ့အတိုင်းပဲကျွန်တော်ဘယ်လိုသတ်မှတ်ရလဲဆိုတော့ color code သင်ခန်းစာမှာကျွန်တော်ပြောပြပြပါမယ်အဲ့တော့ဒီမှာလည်းကျွန်တော်ဒီကောင်လေးနဲ့ပဲကျွန်တော်ထားလာမယ်အဲ့တော့ကျတော့ကျွန်တော်ဒီမှာ black ဆိုပြီးတော့ထားလာတယ်ဟုတ်နော်ဒါဒီ color ဟုတ်တော့blue ပဲကောင်းပါโอเคဟုတ်နော်ဒါဒီကျွန်တော် color နောက်တစ်ခုစီကျွန်တော် font family ကိုခေါ်တယ်ပေါ့နော် font ပြီးတော့ကျွန်တော်Microsoft Word မှာဆိုလို့ရှိရင်ကျွန်တော် font style ချိန်တာပေါ့နော် font style ဒီမှာတော့ font family လို့ခေါ်တယ်အဲ့တော့ font family ကိုကျွန်တော်ဘယ်ကနေရနိုင်လဲဆိုတော့ကျွန်တော်ဒီမှာ Google font ဆိုတဲ့ဟာကိုရှိရဲအဲ့ဒါကိုရှာလိုက်ဟုတ်ပြီနော် Google font မှာကျွန်တော်ကဒီမှာအများကြီးရှိရဲကျွန်တော်ကြိုက်ရ font ကိုကျွန်တော် download ဆွဲပြီးတော့သုံးလို့ရတယ်ဟုတ်ပြီနော်ဒါကြိုက်ရဟိုဟာကို download ဆွဲပြီးသုံးလို့ရတယ်ဒီကောင်ကိုကျွန်တော်အရင်သုံးပြရမယ်ဥပမာအပြင်ကျွန်တော်ကဒီမှာဟိုလေးကျွန်တော် chat remove လုပ်လိုက်မယ်အဲ့တော့ကျွန်တော်ကပထမဦးဆုံးတိတာဝအောင်ဒီ font လေးကိုကျွန်တော်သုံးပြဟုတ်ပြီနော် okay ဒီ font water brush ပဲပေါ့အဲ့ဒီကောင်ကိုကျွန်တော်က download အရင်ဆွဲ download ဆွဲလို့လည်းရတယ်ဟုတ်ပြီနော် download ဆွဲလို့ရတယ်ကျွန်တော် download ဆွဲလိုက်မယ် okay waterbrush.zip ဒီမှာရလာပြီ show in folder ကိုတွားမယ်ဒီကောင်ကျွန်တော်က raw ဖြီးလိုက်မယ် waterbrush ဆိုတဲ့ကောင်ရမယ်အဲ့မှာကျွန်တော်တို့က waterbrush.ttf ဆိုတဲ့ကောင်ရှိတယ်ဒီကောင်ရှိရပါတော့ဒီကောင်ကျွန်တော်sorry install လုပ်မယ်ပြီးသွားပြီဟုတ်ပြီနော်ဒါဆိုကျွန်တော်ပြီးသွားပြီနောက်ကောင်ကျွန်တော်သုံးမယ်ဆိုလို့ရှိရင်ကျွန်တော်ကသူ့ရဲ့ဒီ file folder ကိုပြန်လာဒီမှာရှိပါအဲ့ပြန်လာပြီးလို့ရှိရင်ကျွန်တော်ကသူ့ကိုကျွန်တော်ဘယ်လိုသုံးလဲဆိုလို့ရှိရင်ဒီမှာဟုတ်ပြီနော်ကျွန်တော်ဒီမှာဒီနားလေးမှာကျွန်တော်ဒီဥပမာထားပါတော့ flat this time ပေါ့နော်ကျွန်တော် font တိုင်းမှာတော့ဒီကောင်ပါလိမ့်မယ်အကောင်လေးချက်နေတာကျွန်တော်ပြီးလို့ရှိရင်အောက်လို့နေဆိုကြ CSS rules to specify family ပါရှိတယ်အဲ့မှာ font family waterpress ဆိုတဲ့ကောင်ရှိတယ်ဟုတ်ပြီနော်အဲ့ကောင်လေးကိုကျွန်တော်က copy ကူးလိုက်ဒီစာဆုံးပေါ့နော်ဒီကောင်လေးကို copy ကူးပြီးလို့ရှိရင်ကျွန်တော်ရဲ့ code ထဲကိုပြန်လာပြီးရှင်ကျွန်တော်ဒီမှာ paste လုပ်လိုက်ရတယ်ဟုတ်ပြီနော်ပြီးရှင်ကျွန်တော်ဒီဘက်ကိုပြန်လာကျွန်တော်ဟောင်း range ဟုတ်ပြီနော်ဒီမှာကျွန်တော်စာသားပြောင်းသွားတယ်ဟုတ်ပြီနော်ကျွန်တော်စာသားဒီပထမရိုးရိုးဒီကောင်ကျွန်တော်ပေးလိုက်ရင်ဒီမှာဒါရိုးရိုးစာသားဟုတ်ပြီနော်ဒီကောင်ဒီကျွန်တော်ဒါ waterpress စာသားဖြစ်သွားတယ်ဟုတ်ပြီနော်နည်းနည်းတော့တူဆိုတော့တခုခုတော့လွဲနေတာပေါ့နော်โอเคအဲ့တော့ဒါဒီကျွန်တော် font family ပေါ့နော်ဒါကျွန်တော် font family အဲ့တော့ download ဆွဲတာမှာအဆင်မပြေလို့ရှိရင်ကျွန်တော်နောက်တစ်ခုထပ်ပြမယ် plus this time မှတ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ link ရှိတယ်ဟုတ်ပြီနော် import နဲ့လည်းထည့်လို့ရတယ် link နဲ့လည်းထည့်လို့ရတယ်ကြိုက်တာနဲ့ထည့်လို့ရတယ်
ကျွန်တော်ဒီမှာတော့ကျွန်တော် import နဲ့ထည့်မယ်ပို့လွယ်တဲ့အတွက်ဟုတ်နော်ဒီ import ကိုကျွန်တော်ယူမယ် link နဲ့ယူလို့ရတူတူပဲဒါပေမဲ့ import ကိုယူပါ import ကိုယူမယ်ပြီးလို့ရှိရင်ကျွန်တော် CSS ထိတ်ဆုံးမှာဟုတ်နော်ထိတ်ဆုံးမှာကျွန်တော်ကလာပြီးတော့ face လိုက်မယ်ဟုတ်နော်ကြောက်ရှင်ကျွန်တော် run ကြည့်ဒီမှာဒါတကယ်ကျွန်တော် water brush font family ဒီမှာရတယ်ဟုတ်ပြီနော်ဒါအများသောအားဖြင့်ဒီလိုသုံးတာပို့ပြီးတော့အဆင်ပြေတယ်ဒါပေမဲ့ဒီကောင်ဒီလိုသုံးဖို့သုံးနေကျွန်တော် import နဲ့သုံးတာဒီကျွန်တော်ကဘယ်လိုပြောမလဲဆိုလို့ရှိရင် internet connection မရတော့လို့ရှိရင်ပြတ်သွားလို့ရှိရင်ဒီကောင်အလုံးမလုပ်တော့ဘူးဟုတ်ပြီနော်ဒါဒီကျွန်တော်ဒီလိုသုံးတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ Microsoft Word ကိုဖွင့်လိုက်တနည်းပေါ့နော်ကျွန်တော် font family သုံးရတဲ့နည်းတွေကိုပြောပြတာ Microsoft Word ကိုဖွင့်လိုက်ဟုတ်ပြီဆိုကျွန်တော်ဒီမှာကျွန်တော်ရွေးချင်ရိုက်ချင်တဲ့ကောင်ပေါ့ဥပမာထားပါဒီကောင်ဆိုကျွန်တော်ဒီကောင်ကို copy ကူဟုတ်ပြီနော်ပြီးလို့ရှိရင် font family မှာကျွန်တော်ကဒီလိုလေးရေးပြတာဒီကောင်ကိုကျွန်တော်က comment ချက်ပေးလိုက်ဒီမှာဒါဆိုဒီလိုပြောင်းသွားဟုတ်ပြီနော်အဲ့တော့ကျွန်တော်ခုနက water brush ကဒီမှာရှိတာချက်ကြည့်မယ် water brush ရှိတယ်ဟုတ်ပြီနော်အဲ့ကျွန်တော်က water brush ကို copy ယူပြီးလို့ရှိရင်ကျွန်တော်ဒီထဲကိုလာဒီမှာကျွန်တော် face နေလိုက် okay လုံးမလို့ water brush ကကျွန်တော်ဒီမှာဆက်ရိုက်ကြည့်ဒီမှာတော့လုံးလို့တယ်ဟိုမှာလုံးမလို့ okay အဲ့တော့ဒီကနေလည်းကျွန်တော်တို့ကခုနကလိုမျိုးကျွန်တော်ဒီကနေလည်းကျွန်တော်က0ယူလို့ရတယ်ပေါ့နော်ဒီကနေလည်းခုနကလိုကျွန်တော်ဒီလိုမျိုးဆွဲယူလို့ရတယ်အဲ့တော့အကောင်းဆုံးနည်းလမ်းတွေကျွန်တော်တို့ကဒီကနေခုနလိုမျိုး import နဲ့ယူလိုက်ပါမယ် import နဲ့ယူပြီးကျွန်တော်ဒီကောင်လေး copy ကူးပြီးတော့ဒီမှာလာပစ်ထည့်လိုက်ပါတော့ဒါပစ်ထည့်လိုက်ဒီကောင်လေး copy ဆိုဒီကောင်လေးပြန်ဖွင့်လိုက်ဒါဒီကျွန်တော်တို့က font family အတွက်အဆင်ပြေဆုံးနည်းလမ်းပေါ့နော်ကျွန်တော်ကြိုက်တဲ့ font ကိုသုံးလို့ရတဲ့နည်းလမ်းတစ်ခု okay ဒါဒီကျွန်တော်က font family အကြောင်းပေါ့နော်နည်းနည်းလေးကြည့်ရတာအဆင်ပြေကျွန်တော်ရှား font ပြောင်းလိုက်မယ်ကျွန်တော်ဒီ font လေးပြောင်းလိုက်ဒီမှာဒီကောင်ကကျွန်တော်ပိတ်လိုက်မယ်ကျွန်တော် select this style နှစ်ခုရှိတယ်နှစ်ခုလုံးယူပြီးလို့ရှိရင်ကျွန်တော် import ထဲကိုလာဒီကောင်ကိုကျွန်တော် copy ကိုပြီးရှင်ဒီမှာကျွန်တော်က paste လုပ်ပြီးလို့ရှိရင်ကျွန်တော်အောက်ကိုလာဒီကောင်ကိုကျွန်တော် font family ကို copy ကိုဒီမှာကျွန်တော်က paste လုပ်ဒါဆိုလို့ရကျွန်တော်ဒီမှာ font ပြောင်းသွားဟုတ်ပြီနော်ဒါဒီကျွန်တော်တို့ကfont family အကြောင်းဖြစ်တယ်နောက်တစ်ခုကကျတော့ font size font size တွေကျွန်တော်က default တွေကျွန်တော်က16 pixel ရှိတယ် default က16 pixel ဟုတ်ပြီနော်အဲ့မှာကျွန်တော်ထပ်ကြီးချင်ရင်20 pixel ဟုတ်ပြီနော်အများသားပဲကျွန်တော်ကြီးလို့ရတယ်ဒါပေမဲ့ responsive တွေဒီကောင်ဒီအဆင်မပြေဘူးကျွန်တော်အဲ့အတွက်ဘာသုံးမလဲဆိုလို့ရှိရင် 100% ဆိုတော့တုံးတယ်တချို့တွေကျွန်တော်1 rem လို့ဘာလို့တုံးတယ်ဟုတ်ပြီနော်2 rem ဆိုလို့ရှိရင်ကျွန်တော်ဒီကောင်အကြီးဖြစ်သွားတယ်1 rem ဟုတ်ပြီဒါဒီလောက်တွားတယ်အဲ့တော့များသောအားဖြင့်ကျွန်တော် rem သုံးတာများတယ်လို့ကျွန်တော် 100% နဲ့သုံးတာများတယ်ကျွန်တော်ကတော့ percent နဲ့သုံးတယ် SC လိုက်ပါနော် SC နဲ့သုံး%နဲ့သုံးတယ် 100% နေကျွန်တော်က default 16 pixel အဲ့မှာကျွန်တော်ထပ်ကြီးရင်120% 200%ကျွန်တော်ကြိုက်တဲ့လောက်ကြီးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ကကျတော့ဒီ200%ဆိုလို့ရှိရင်ကျွန်တော် font size ဘယ်လောက် pixel လဲဆိုတော့သိချင်လို့ရှိရင်တော့ပြန်တွက်ပေါ့နော်ကျွန်တော်100မှာ16 pixel 200ဆိုလို့ရှိရင်ဘယ်လောက် pixel လဲ3ချက်တွက်နေလည်းပြန်တွက်လို့ရတယ်ဒါဒီ font size ကျွန်တော်ဒီမှာ100လို့ပဲထားလိုက်မယ်120လောက်ထားလိုက်မယ်နော် okay ဒါဒီကျွန်တော်က font size ပြီးလို့ရှိရင်ကျွန်တော်က font weight ဟုတ်ပြီနော် font weight မှာကျွန်တော်က bold နဲ့ light နှစ်မျိုးရှိတယ်ကျွန်တော်က bold ဆိုလို့ရှိရင်ကျွန်တော်က font weight 2ဟုတ်ပြီနော် bold တင်တယ်လို့ခေါ်တယ်ပြီးလို့ရှိရင် light ဆိုလို့ရှိရင်ကျွန်တော်ကဒါဒီ font weight အပါဖြစ်သွားတယ်ဟုတ်ပြီနော်ကျွန်တော်ဒီကောင်ကကျတော့ bold ဖြစ်နေလို့ကျွန်တော်တိတ်မသိတာဘူးနှစ်ခုလုံးက bold ဖြစ်နေလို့ဟုတ်ပြီနော်အဲ့တော့ bold မဖြစ်တဲ့ကောင်နဲ့ကျွန်တော်ကတစ်ချက်ပြန်ပြရမယ်ဆိုရင်အဲ့တော့ကျွန်တော်ချက်ကြည့်ကြည့်မယ်ဒီမှာဆိုလို့ရှိရင်သူကအများကြီးရှိအောင်နော် light extra light တွေရှိရဆိုတော့ကျွန်တော်သိတာနိုင်တယ်ဒီကောင်လေးကျွန်တော်အကုန် select map import ကိုသွားကျွန်တော်ဒီကောင် U control C ဒီဘက်ကိုပြန်လာကျွန်တော်က home control V ပြီးလို့ရှိရင်ကျွန်တော်အောက်ကိုလာဒီ font family U ပြီးလို့ရှိရင် okay လို့ရှိရင်ကျွန်တော် run ကြည့်ရင်ကျွန်တော်ဒါဒီ light ဟုတ်ပြီနော်ဒါဒီ light တာဘိုးဆိုလို့ရှိရင်ကျွန်တော် BWD ကဘိုးသားဆိုလို့ရှိရင်ကျွန်တော်ဒီမှာထူသွားပြီဟုတ်ပြီနော်ဘိုးနဲ့ဘိုးသားပါကွာလဲဆိုရင်ဘိုးကတော့နည်းနည်းပဲထူတယ်ဘိုးသားတော့ပိုထူတယ်ပေါ့နော်သူ့ရဲ့ဒီ font မှာစနစ်ပါတယ်ပေါ့နော်နောက်ဥမာ extra bold ဆိုဒါဆို extra bold သူကဘိုးသားဆိုရင်ဒီ extra bold သူအလုပ်လုပ်မယ်ဘိုးဆိုလို့ရှိရင်ဒီဟာကိုပဲအလုပ်လုပ်ဟုတ်ပြီနော်အဲ့မှာသူကနံပါတ်တွေပါတယ်ဟုတ်ပြီနော်100 200 300 400အဲ့နံပါတ်တွေကိုကျွန်တော်သုံးလို့ရတယ်ဥမာ
သူ့မှာဆိုလို့ရှိရင်ကျွန်တော်က200 300 400 500 600 900 800 900 900အထိပါတယ်အဲ့ကောင်ကျွန်တော်သုံးရဥပမာကျွန်တော်200ဆိုလို့ရှိရင် font weight 200ဆိုလို့ရှိရင်ကျွန်တော်ဒီမှာ200လာသုံးတယ်900 400ဆိုလို့ရှိရင်ကျွန်တော်ဒီမှာ400ကိုသုံးတယ်900ဆိုလို့ရှိရင်ကျွန်တော်ဒီမှာ900သုံးโอเคနော်ဒါဒီကျွန်တော်တို့က font weight အကြောင်းကိုပြောပြပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့က font sorry line height paragraph နဲ့ဆိုင် line height ကိုကျွန်တော်မဖြစ်မနေပြောရမယ်line height တွေကျွန်တော်ဗာလဲဆိုလို့ရှိရင်တစ်ကြောင်းနဲ့တစ်ကြောင်းကြားအကွာအဝေးဟုတ်ကဲ့နော်ဒီတစ်ကြောင်းနဲ့တစ်ကြောင်းကြားဆိုဒီတစ်ကြောင်းနဲ့ဒီတစ်ကြောင်းကြားအကွာအဝေး therefore ဒီကျွန်တော်25 pixel အဲ့မှာကျွန်တော်20 pixel ဆိုလို့ရှိရင် sorry 20 pixel ဆိုလို့ရှိရင်သူကျင်းသွားမယ်ဟုတ်ပြီနော်ကတ်သွားမယ်တိတောင်2 pixel ထားရင်အဲ့မှာဒီလိုလေးကတ်သွားမယ်အဲ့မှာကျွန်တော်35 pixel ဆိုလို့ရှိရင်တစ်ကြောင်းနဲ့တစ်ကြောင်းအကျယ်ကြီးတွေဖြစ်သွားမယ်ဟုတ်ပြီနော်ဒါဒီကျွန်တော်က line height နဲ့လုပ်တယ်ပြီးလို့ရှိရင်ကျွန်တော်က letter spacing letter spacing ဆိုတော့ကဒီစလုံးတစ်လုံးနဲ့စလုံးတစ်လုံးနဲ့တစ်လုံးကြားအကွာအဝေးပေါ့နော်အဲ့မှာကျွန်တော်က3 pixel ပဲထားခြင်းဟာပါပဲအဲ့တော့30 pixel လောက်ထားခြင်းကျွန်တော်တိတိတတ်တာဒီမှာတစ်လုံးနဲ့တစ်လုံးပေါ့နော်ဒီလုံးနဲ့ဒီလုံးကြားတစ်လုံးလုံးကြားအကွာအဝေးဟာပါဟုတ်ပြီနော်ဒါဒီ letter spacing okay ကျွန်တော်တို့1 pixel လောက်ပဲထားမယ် okay ပြီးရှင်ကျွန်တော်က word spacing ဆိုတာရှိတယ် word spacing ကတော့ကျွန်တော်ဒီစလုံးတစ်လုံးနဲ့တစ်လုံးပေါ့ဒီလုံးနဲ့ဒီလုံးကြားအကွာအဝေးပေါ့နော်ခုနကကျွန်တော်ပြတာမှားပါတယ်တကယ်နဲ့ letter spacing တွေဒီလုံးနဲ့ဒီလုံးကြားအကွာအဝေးကိုပြတယ် word spacing တွေဒီတစ်လုံးနဲ့ဒီတစ်လုံးကြားအကွာအဝေးကိုကွာတယ်ပဲနော်အဲဆို100ဆိုရင်လောက်ကွာသွားမှာနော် okay ဟုတ်ပြီအဲ့တော့တခြား test နဲ့ပတ်သက်ပြီးတော့ test ရှိသေးတာက test align ပေါ့နော် test align က center and justify ဘာညာဆိုလို့ရှိရင်ရှိတယ်ဘယ်မှာအလွယ်မှတ်ထားလို့ရတယ်ကျွန်တော်တို့က center ဆိုလို့ရှိရင် Microsoft Word သင်မှုတဲ့လူတည်တယ် center ဆိုလို့ရှိရင်အလယ်ဟုတ်ပြီနော် left ဆိုလို့ရှိရင်ဘယ်ဘက် right ဆိုလို့ရှိရင်ညာကတ်တယ်ဟုတ်ပြီနော် justify ဆိုလို့ရှိရင်နှစ်ဖက်အညီဒါတော့ Microsoft Word သင်မှုတဲ့လူအတွက် easy ပို့ရင်ပေါ့နော်ဒါ test line ရှိမယ်ပြီးလို့ရှိရင် test transform ဆိုတာရှိမယ် test transform capitalize ဆိုရင်အစစလုံးအကြီးတွေဟုတ်ပြီနော် capitalize ဆိုရင်စလုံး work တစ်ခုစီတိုင်းရဲ့အစစလုံးတွေဒီအကြီးတွေဖြစ်တယ်အဲ့မှာကျွန်တော် upper case ဆိုရင်စလုံးတိုင်းတွေအကြီးဟုတ်ပြီနော် lower case ဆိုရင်ကျွန်တော်ကစလုံးတိုင်းတွေအသေးဟုတ်ပြီနော်ဒါဒီလိုသွားတယ်ပြီးလို့ရှိရင်ကျွန်တော်က test decoration ဆိုတာရှိတယ် test decoration ကကျွန်တော်ကအောက်က line through ဆိုလို့ရှိရင်ကျွန်တော် line လို့ဖြတ်သွားတာ test decoration underline ဆိုလို့ရှိရင်အောက်ကမင်းညောင်တာတာဟုတ်ပြီနော်အဲ့မှာကျွန်တော်က dash ဆိုလို့ရှိရင်ကျွန်တော်ကဒါမျိုး sorry dash တာတော့မလို့ okay အဲ့တော့သူ့မှာရှိတာတခြားပါရှိတယ် dot ပေါ့ dot လို့အဲ့တော့ကျွန်တော်က line ရယ် line through ရယ်ဟုတ်ပြီနော် line through ရယ် underline ရယ်ကျွန်တော်လောဆယ် underline နဲ့ခံထားပေးမယ် underline ဆိုလို့ရှိရင်ဒါက test decoration ဟုတ်ပြီနော်အဲ့တော့တချို့ကျွန်တော် a tag တွေသုံးလို့ရှိရင် a tag ရဲ့ effect တွေအောက်မှာကျွန်တော်ကဒီလိုအပြာရောင်မင်းကြောင်နဲ့အောက်မှာ line auto ပါတယ်ပေါ့နော် underline ပါအဲ့ကြောင့်ရှင်ကျွန်တော် test decoration နဲ့ဆိုပြီးကျွန်တော်ကဖျောက်ပေးရဟုတ်ပြီနော်ဒါဒီကျွန်တော်က test decoration ပေါ့နော် okay okay တခြားဟာတော့ကျွန်တော်ဘာမှတော့သိမရှိတော့ဘူး okay အဲ့တော့ test နဲ့ပတ်သက်တဲ့ CSS များကတော့ဒီလောက်ပါပဲကျွန်တော်ဒါဒီအသုံးများတဲ့ test ပါအဲ့တော့အသုံးများတဲ့ test နဲ့ပတ်သက်တဲ့ CSS တွေပေါ့နော်ဒီကောင်လေးတွေပဲကျွန်တော်သုံးရမယ်အဲ့တော့နောက်ဒီသင်ခန်းစာတွေလောက်ပါပဲเนาะသင်ခန်းစာမှာလည်းကျွန်တော်နောက်ထပ်ဘယ်လို CSS တွေအကြောင်းပြောပြပါမယ်ဆိုတော့ဆောင်းပြီးကြည့်လို့ရပါတယ်အဲ့တော့ဒီဗီဒီယိုကဒီလောက်ပါပဲအားလုံးကျေးဇူးများတင်ပါတယ် WhatsApp